Olha, bem cheio, eu te uso, me manja bem. Uau. Que mal, não sei. Não sei, não. Ninguém lhe deu jeito. Tu sempre vai com o meu nome. Ok. Vada na ali, eu vou me ver. Vada na ali, eu tô. โอ้ลบปုံนี่ถ่ายมองเลยอ่ะตะแกอภิเนี่ยยังดูเว้ยบ่เนาะだแม้แล้วโหตะมีမျိုးตายอภิเนี่ยจ้ะเอเจนต์เนี่ยปုံตัวไว้ก็ลงเนี่ยตัวละกองลงเนี่ยอกางซုံးปลุกคาแรคเตอร์เวสยาได้ปုံสันนี้บ่เนาะโอเคโอเคกูเนี่ยคาซาเนี่ยจะมาบาลีตัวตุ๊กตุ๊กคาซาเนี่ยยังลงเลยบาโรตุ๊กเลยคาซาเนี่ยเปียเปียวยังตุ๊กเลยลุแท้ๆสิกอกกันเลยจิจ๋าเลยใช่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 
ည်းချော့တဲ့အမေလည်းချော့တဲ့သူ့အတော်လည်းချော့တဲ့အဖေလည်းချော့အဲ့လိုပဲသူကတော့လက်လက်မရွေးပါဘူးအရင်အစ်စီရဲ့ကလေးလေးပါခဲ့ညမဆိုညမ hip hop session นี่ဖွင့်ပြလဲသူကတာပဲသူကလေးတချင်လဲသူကတာပဲသူမရွေးတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့သူ့ဆိုလို့ရှိရင်လဲချစ်တဲ့ပရိသတ်တွေလည်းအများကြီးရှိတယ်ဆိုတော့ဟုတ်ကဲ့အကြောင်းကြီးပေါ့အဲသူ့ချစ်တဲ့တော့ညမအရင်ကျေးဇူးတင်တယ်ပေါ့နော်အရင် appreciate လုပ်ပါဟဲ့ဟုတ်ကဲ့စားတော့ဘူးအစားတော့မရအခုကတော့သူရွယ်နေဆိုတော့အစားတော့အကုန်ကျွေးလို့မရသေးဘူးလေအဲ့တော့သူအားရှိအောင်လို့အဆောင်မငါးတို့ချက်သားတို့အလိုမျိုးထမင်းလေးနဲ့ပေါင်းပြီးကျွေးရဟုတ်ကဲ့ရှင်းပြီအရေးကြောင်ဟုတ်ကဲ့ဟုတ်ကဲ့အရင်ထွားလာပြီရှင်ဟုတ်ကဲ့ဟုတ်ကဲ့ဘာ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 ကြည့်ရအောင်ဒီကဲတော့မသိဘူး။ဘယ်လိုလဲဘယ်လိုလဲ။ကုတော့ပါပဲဒီမှာလုံးရအကုန်လုံးပါ။အရင်တော့ကိုနဲ့ကိုမိဘအတော်ဘူး။အခုကကျတော့ဘာမဆိုတူတော့လို့ပြောတာပါ။အခုဆုံးဆက်ချက်တစ်ခုခုချလိုက်တယ်။ဟောဒါငါကလည်းနေနေလို့ရှင်။ဒီနေ့ဖြစ်သွားတာ။ဒါလည်းအမြင်ချင်းတည်းကမှတကယ်ချစ်ချင်းတာဆိုဆိုနေဖြစ်တယ်အဲ့မမေရောဘယ်လိုမျိုးဟိုအမေနဲ့တယောက်ဖြစ်လာတော့ဘယ်လိုမျိုးလဲအမေအမေကိုအမေနဲ့မမေနဲ့အရင်ကအမေကကိုရှင်းစားစေကြားဆိုတာလေဘလောက်ဟိုကိုပြောတာပြောတာအမေဖြစ်မှသိတာလို့ညီမသာဖြစ်လို့ဒီလားအော်အမေရောဘယ်လိုလဲစိတ်ပူပူရအောင်လေဘယ်လိုလဲကိုအမေခလေးရအောင်ပါချစ်စရာလေနော်ချစ်စရာလေตุ๊ดเอตัวตลอดตามมาเลยคลีจริงๆแล้วจำมาเลยป่ะเนาะพยานน่ะตื่นไม่ชื่ออยู่ชิตัวอ่ะไอ้โหลမျိုးโหเนเน่ลูกกูโหยังอเปญมายาดีรู้เอลูกเอปะปี้เนเน่ลูกกูปูราเนี่ยเนี่ยไอ้เราเว้ยชื่อกูเลยကျန်လာလာရှင်လက်ခံနိုင်လက်ရှိရပါတော့အခုလီယမ်နေနဲ့ကြောင်ရဲဖို့နှစ်ခုလောက်သုံးခုလောက်ရှိပါသေးတယ်။ကြောင်ညာကတော့ဘာဖြစ်လို့လဲဆိုဒီမိသားစုတွေရောက်လာပြီဆိုရိုက်ရမှာပဲ။အဲ့တော့ကြောင်ညာလေးတွေတော့သူ့ကိုရိုက်ပေးရဲညီမလည်းငငယ်လေးတော့ရိုက်ခဲ့တာပဲပေါ့နော်။အဲ့တော့ဒါပေမဲ့ညီမဆိုအခုထိညီမရဲ့ Facebook တို့ Instagram တို့မှာသူ့ပုံတိတ်မတင်ချင်။အဲ့ဒါသူ့အမေကတော့မချစ်လို့ဖြစ်မှာနော်။ဒါပေမဲ့ညီမအရန်သူ့ကိုလေ protective ဖြစ်တယ်ပေါ့နော်။ဘာလို့လဲဆိုအင်တာနက်ပေါ်ဒီပုံလေးကထွက်သွားပြီဆိုတာ ਨੇ လူတွေကိုပြောခွင့်ပေးပြီပေါ့နော်လူတွေရဲ့ဝေဖန်မှုကိုပွင့်လင်းလင်းပြောခွင့်ပေးလိုက်တယ်လို့မျိုးဆိုညီမအဲအရင်တော့
မတင်ကျင်သေးဘူးဒါပေမဲ့လည်းအဲတကယ်ချစ်တဲ့ပရိသတ်ကြီးရှိတယ်တကယ်ကိုအားပေးနေတဲ့ပရိသတ်တွေအတွက်တော့ညီမအခုအလိုမျိုးပေါ့နော်ဟိုမကူးယူပါနဲ့ဆိုပြီးတော့တင်လာလေးရရှိတာပေါ့ဟုတ်ဆက်တက်လာပဲရှိသေးရဲ့အကိုညီမနောက်စနားနဲ့ဆိုင်တဲ့အကြောင်းကိုညီမအခုမစဉ်းစားရသေးဘူးဘာဖြစ်လို့လဲဆိုတော့ခလေးကအခုမှလူပါရဝင်လာတယ်လို့ညီမစိတ်ထဲမှာပေါ့နော်အဲ့တော့အခုကင်မရာရောသူမကြောက်ဘူးညီမမြင်တယ်လူတိုင်းလည်းသူမကြောက်ဘူးပေါ့လူများရင်လည်းသူမကြောက်တော့ဘူးအဲ့တော့ဒီလူအများနဲ့ပတ်သက်ပြီးအလုပ်ငန်းတစ်ခုမှာတော့သူအောင်မြင်မယ်လို့ညီမယုံကြည်တယ်ဒီဟိုရှက်တက်တာတွေပါလေတိတ်မရှိဘူးဆိုတော့လေဒီဟိုပါပေါ့နော်အဲသူ့အဖိုးကလည်းမင်းသားအမေကလည်း model ဆိုတော့ဒီအနုပညာလောကအနုပညာလောကမှာတော့သူမဟိုမပါမဖြစ်ရှိမှာပဲလေเนาะအနုပညာလောကမှာရှိနေမှာပဲဆိုတော့ချစ်ကြရောအခုဒီကိုပြန်ရောက်တော့အချိန်ရတော့ပေးရတော့တော်တော်ခက်ခဲပါတယ်ဘာလို့လဲမြမအလုံးများရယ်အလုံးများပြီးတော့ရန်ကုန်မှာကျတော့ရန်ကုန်မြမတင်းနေမှာတစ်ခါတစ်ခါပြန်လာတာဆိုတော့ပြန်လာဖို့လည်းမလွယ်ဘူးဆိုတော့အမေရောက်တော့အလုံးတိမိတ်ဆွေတွေကလည်းတွေ့ချင်ကြတယ်ဘောနော်အလုံးအချိန်ပေးနေတယ်ဒါမှမြန်မာစူးစမ်းပြီးတော့ကလေးကိုအားတိုင်းတော့လာတွေ့တယ်တွေ့ပြီးရတယ်ကလေးနဲ့ကစားဖြစ်တယ်အပြီးတော့မြန်မာပြင်ပြန်ရောက်ချင်းကတော့သူကအလိုပဲဟိုတိတ်ညနာဘသူလဲဘောနော်သူဘာလို့ညီမ3လ4လတော့ခွာလိုက်ရအောင်အဲ့တော့အဲ့လိုမျိုးတနားရီလောက်ကတော့သူအဝေးရပဲချီရပေါ့နော်ပြီးတော့တနားရီလောက်ပြီးတော့ညီမအတန်လေးလည်းသူပြန်မမီးရောပေးချီရောနည်းနည်းဘာဖြစ်လို့လဲညီမကတော့ဟိုစိတ်ခိုင်ခိုင်မမနဲ့ဘာဖြစ်လို့လဲအဖေမင်းကလည်းငငယ်လေးရဲ့တညာပြည့်ရဲ့ပညာဆိုတာဘယ်လောက်အရေးကိုပေါ်မှာအရေးပါလဲအရေးကြီးလဲဆိုတာသိရဲ့အဲ့တော့ပညာအောင်ပြောင်းတက်ပါမယ်ပွဲယူပါမယ်ပြီးပြန်လာပြီးအလုပ်လုပ်ပေးပါမယ်ဘာဖြစ်လို့လဲဆိုတော့အဲတားလေးရဲ့မမေကအဲ့လိုမျိုးပေါ့နော်နိုင်ငံခြားပွဲယူလာပြီးတော့ပညာတကြီးတယောက်အနေနဲ့လုပ်ငန်းပြီးတော့မှလုပ်ငန်းရှင်တယောက်ဆိုတာဖြစ်စီချင်ဟုတ်ကဲ့ပါအဲ့တော့တူတူနဲ့လည်းစီပါရဲ့ဒီမှာအခြေစားရဲ့ဟုတ်ကဲ့အခုညီမအမျိုးသားနဲ့ပဲတူတူလုပ်ရင်တော့မလုပ်ရင်ညီမတယောက်တည်းအခုညီမဒီအမှုပညာမှာလည်းအဲဘယ်လိုခေါ်မလဲနေရတနေရရှိပြီးပြီဆိုတော့ညီမအခုအမှုပညာကိစ္စလေးတွေလုပ်တယ်လုပ်ပြီးတော့ညီမအခုကရန်ကုန်မှာနေလိုက်တိုင်း2လ3လထက်ပို့နေလို့မရအောင်ဟိုဘက်မှာအကြောင်းမပြီးသေးတဲ့အတွက်ဟိုမှာအကြောင်းကိုပြီးအောင်တမဲတက်ပြီးရတယ်ဒီမှာတခါတည်းနေပြီးတော့လုပ်ငန်းကိုဆောင်ရယ်ตาลีโออาปีเยอะเพียวๆปอนะอาปีเยปริตัจฉิอารมณ์เจซุทํามาเยนาวและอาปีบังโลเปียวชิมมาเยเจซุทํามาเยยีชูออกมาเยตะตาเยชูออกมาตะยีชูออกมาเยลูกตะตาตะตาคิสคิสคิสดิบะชูตะติอาบออาบออาบออาบเนี่ยเนี่ย